မိန်းကလေးတွေကယောက်ျားလေးတယောက်ကိုပြောင်းလဲပေးမယ်လို့ပြောင်းလဲလို့ရနိုင်မယ်လို့ပြောလျင်လက်ထပ်လိုက်တယ်။ယောက်ျားလေးတွေကတော့မိန်းကလေးတယောက်ကိုမပြောင်းလဲတော့ဘူးလို့ညှို့လျင်လက်ထပ်လိုက်တယ်။အဆုံးသတ်မှာတော့အချစ်စစ်အချစ်မှန်မဟုတ်တဲ့သူတွေကမပြောရွှင်မှုတွေနဲ့ပဲအဆုံးသတ်သွားကြတယ်။ပြောပြဖို့ခက်ခဲတဲ့အရာတွေမှာအကောင်းဆုံးသောအတွေ့အကြုံတွေရှိနေတယ်။အဲ့ဒီအတွေ့အကြုံတွေကဘဝအတွက်အသုံးတည့်နေမယ်။ပျော်ရွှင်တဲ့လူဆိုတာကအနာဂတ်အကြောင်းကိုမျှော်တွေးရင်ပြည့်စုံပန်တဲ့မှာအကောင်းဆုံးနေထိုင်နိုင်တဲ့သူပဲ။မပျော်ရွှင်တဲ့သူကတော့အတိတ်အကြောင်းကိုတွေးရင်အနာဂတ်အကြောင်းကိုစိတ်ပူရင်းနဲ့မှပြည့်စုံပန်တဲ့မှာမနေနိုင်တဲ့သူတွေပဲ။ဒီရမှာဒီချိန်လောက်တော့ကိုယ့်ရဲ့အိမ်မက်တွေအကြောင်းကိုတွေးဖို့အချိန်ယူပါအချိန်တစ်ခုသတ်မှတ်ပါသတ်မှတ်ပြီးအဲ့ဒီအချိန်တစ်ခုအတွင်းမှာကိုယ့်ရဲ့အိမ်မက်တွေအကြောင်းစဉ်းစားတွေးခေါ်ပါအကြံဉာဏ်ကောင်းတွေထုတ်ပါပြီးခဲ့တဲ့နေ့စီကနေလေ့လာပါဒီနေ့ရှင်းတန်းနေတိုင်းမှာမနှက်ပြန်အတွက်မျှော်လင့်ချက်ထားပါဒါပေမဲ့တိတ်ကိုကောင်းတဲ့မိကုန်းတွေကိုကိုကိုမိဖို့တော့မမိပါနဲ့မိနေရင်လည်းမရက်ထက်လိုက်ပါနဲ့ဘာအလုပ်မှမလုပ်တဲ့သူတွေစုနေတဲ့နေရာကအနေရဲ့တိတ်ကြီးတဲ့နေရာပဲဒီတော့အလုပ်တွေကြိုးစားနေတဲ့သူတွေအလုပ်တွေလုပ်နေတဲ့သူတွေရဲ့ကြားထဲနေထိုင်နေအောင်ကြိုးစားပါအပေါင်းအသင်းတွေအများကြီးမရှိတော့ဘူးဆိုတာကဘဝအတွေ့အကြုံတွေတိတ်ကိုများနေပြီလို့ဆိုလိုတာပါဘဝအတွေ့အကြုံတွေတိတ်ကိုများနေတဲ့သူတွေကအပေါင်းအသင်းများများကြီးမထားကြတော့ဘူးအကောင်းမြင်နေပြီမယ်မှားနေတာထက်စားရင်အဆူနေနေလေးမြင်ပြီးတော့မှန်နေတာကပိုကောင်းပါတယ်ယောက်ျားတွေကတော့အောင်မြင်မှုတွေငွေတွေကိုလိုချင်ကြတယ်မိန်းမတွေကတော့အကုန်လုံးကိုလိုချင်တယ်ရိုးရိုးရှင်းရှင်းနဲ့ရှင်းမပြနိုင်ဘူးဆိုရင်တေးကြတယ်ကိုကိုတိုင်းအဲ့ဒီအကြောင်းကိုနားမလည်သေးလို့ပဲကိုကိုတိုင်းနားလည်ပြီဆိုရင်တော့ရိုးရိုးရှင်းရှင်းနဲ့အကောင်းဆုံးရှင်းပြနိုင်တယ်ဘဟုတုတ္တနဲ့ဉာဏ်ပညာများလီလီအတ္တနေလီလီပဲဘဟုတုတ္တနဲ့ဉာဏ်ပညာနေလီလီအတ္တများလီလီပဲမိမတွေကတော့ယောက်ျားတွေမိသွားမယ့်အရာတွေအတွက်စိတ်ပူကြတယ်ယောက်ျားတွေကတော့မိမတွေတတိယနေမယ့်အရာတွေအတွက်ကိုစိတ်ပူနေကြတယ်ဒါကတော့ကျွန်တော်လူငယ်တွေကျွန်တော်မိတ်ဆွေတွေအတွက်ဘဝအတွက်တန်ဖိုးရှိတဲ့စိုးရိမ်များသာဖြစ်ပါတယ်။ကျွန်တော်ရဲ့လူငယ်တွေနဲ့မိတ်ဆွေတွေဟာလည်းနေ့တစ်နေ့ကိုပျော်ပျော်ရွှင်ရွှင်နဲ့ဖြတ်သန်းရင်းအောင်မြင်ပျော်ရွှင်တဲ့ဘဝတွေကိုရရှိဖို့ကျွန်တော်ဆုတောင်းပေးပါတယ်။ကျွန်တော်ကိုညနေအောင်